ငလျင်ဘေးအန္တရာယ်ဖြစ်ပွားလာပါကကြိုတင်ကာကွယ်နိုင်ရေးအတွက်ပညာပေးဟောပြောတာနဲ့ဇက်တိုက်လေ့ကျင့်တာတွေကိုဇွန်လ23ရက်နေ့ကတထုံမြို့မှာရှိတဲ့အမှတ်၄အခြေခံပညာအထက်တန်းကျောင်းမှာပြုလုပ်ခဲ့ကြတာပါ။ငလျင်ဘေးအန္တရာယ်ဟာကြိုတင်ခန့်မှန်းလို့မရတာကြောင့်ဖြစ်ပွားလာပါကထိခိုက်မှုကြီးမားနိုင်တာဖြစ်လို့ဘေးအန္တရာယ်ကာကွယ်နိုင်တဲ့အသိပညာတွေကိုကိုယ်တိုင်ပြုလုပ်နိုင်အောင်လေ့ကျင့်ပေးတာဖြစ်တယ်လို့တရုတ်ခရိုင်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကတာဝန်ရှိသူကပြောပါတယ်။ငလင်ဘေးအန္တရာယ်ဆိုလို့ရှိရင်ကြိုတင်ခန့်မှန်းပြီးတော့တွက်ဆလို့မရတဲ့အဖြစ်တဲ့အတွက်ငလင်လက်ကျင်းအားကများခဲ့မယ်ဆိုလို့ရှိရင်ဒါငလင်ဘေးအန္တရာယ်တော်တော်ထိခိုက်ပျက်စီးဆုံးရှုံးမှုကိုပိုပြီးတော့ဖြစ်စေပါတယ်အထူးသဖြင့်အစာအုပ်ပြိုကျတာတွေဒါအထိခိုက်ဒဏ်ရာရတာတွေငလင်ဘေးအန္တရာယ်နဲ့ပတ်သက်ပြီးတော့ဒါနောက်ဆက်တွဲပေါ့နော်နောက်ဆက်တွဲဖြစ်တဲ့ဒါမေဝါယာရှော့ဖြစ်ပြီးတော့မီးလောင်တာတွေဒါမြေပြိုတာတွေပေါ့နော်အစသဖြင့်ငလင်ဘေးအန္တရာယ်နောက်ဆက်တွဲပြဿနာတွေပို့ပြီးတော့ဒီပြများပါတယ်အဲ့ဒီတွဲကြောင့်ဒီမှာရှိတဲ့ចောင်းသားចောင်းသူအနေနဲ့ပေါ့နော်ဒီငလင်ဘေးအန္တရာယ်နဲ့ပတ်သက်ပြီးတော့ထိခိုက်ဆုံးရှုံးမှုရော့နယ်စေဖို့အတွက်နောက်တစ်ခုအသိပညာတွေရရှိစေဖို့အတွက်ဒါရည်ရွယ်ပြီးတော့ဆောင်ရွက်ရခြင်းဖြစ်ပါတယ်အဲ့ဒီပညာပေးအစီအစဉ်မှာတရုံမျိုးနယ်တဘာဝဘေးစီမံခန့်ခွဲမှုကော်မတီကတာဝန်ရှိသူတွေကတဘာဝဘေးအန္တရာယ်အမျိုးမျိုးနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာကဏ္ဍအလိုက်ပါဝင်အသိပညာပေးဆွေးနွေးတရုတ်ပြတ်သက်ခဲ့ကြပြီးဆရာမတွေကျောင်းသူကျောင်းသားတွေကငလျင်တရံလူဇက်တိုက်လေ့ကျင့်ခဲ့ကြပါတယ်တဘာဝဘေးတစ်ခုခုဖြစ်ပေါ်ခဲ့ပါကအများဆုံးကုညီထောက်ပံ့ဖို့ကေဇေးပစ္စည်းတွေကိုစုဆောင်းထားရှိပြီးတော့ဥခွက်ပကံစားတောက်ရိတ်ခါတွေအပြင်ပျက်စီးဆုံးရှုံးမှုအလိုက်ငွေကြေးထောက်ပံ့မှုများလည်းပြုလုပ်ပေးနေတယ်လို့ BNL ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကခရမ်းဦးစီးမှုကဆိုပါတယ်ဘာဝဘေးအန္တရာယ်ဖြစ်လာလို့ရှိရင်ကျွန်တော်တို့ပြည်သူတွေကိုအလင်းအမြန်ထောက်ပံ့နိုင်ဖို့အတွက်ကယ်ဆယ်ရေးပစ္စည်းတွေကိုထောက်ပံ့ဆောင်ရွက်လျက်ရှိပါတယ်အလားတူနေအိမ်အိုးအိမ်တွေပျက်စီးသွားပြီဆိုလို့ရှိရင်လည်းကျွန်တော်တို့အိမ်ဆောင်ပျက်စီးဖို့ငွေတွေဆန်ရိတ်ခါဖို့ငွေတွေလည်းထောက်ပံ့ပေးအပ်လျက်ရှိပါတယ်ရှင်ကျမတို့ဒါပြည်သူလူထုဒါចောင်းသားចောင်းသူနေနဲ့အနေနဲ့ပေါ့နော်တဘာဝဘေးအနေနဲ့ပတ်သက်ပြီးတော့ကျမတို့ចောင်းဆောင်ရံဆောင်ရံအချက်တွေတဘာဝဘေးအနေဖြစ်လာလို့ရှင်ဘလို့ကြိုတင်ကာကွယ်ရမလဲအတူတပြေးဒီရာသီဥတုမိုးရာသီကာလမှာဖြစ်ပေါ်တတ်တဲ့မုန်တိုင်းအနေနဲ့ပတ်သက်ပြီးတော့လည်းဒီမိုးစရိဝါဒဇလားဗေဒဦးစီးဌာနထုတ်ပြန်တဲ့သတင်းချက်လက်တွေနော်တိကျတေချာတဲ့မီဒီယာတွေအဲ့ဒီအနေပြီးတော့သတင်းချက်လက်တွေယူပြီးတော့ဒါဘေးအနေတဘာဝဘေးအနေနဲ့ပတ်သက်ပြီးကြိုတင်ပြင်ဆင်ဆောင်ရဲရန်ခြောင်ရန်တွေကိုလည်းဒါလေးလာမှတ်သားပြီးတော့သိရှိလိုက်နာဖို့လည်းလိုအပ်ပါတယ်ဒီပညာပေးဟောပြောတာနဲ့ဇက်တိုက်လေ့ကျင့်တာကိုတထုံမြို့နယ်တဘာဝဘေးစီမံခန့်ခွဲမှုကော်မတီကဦးဆောင်ပြုလုပ်တာဖြစ်ပြီးတော့တထုံမြို့နယ်ကဌာနဆိုင်ရာတွေကျန်းမာရေးဝန်ထမ်းတွေစက်ချီနီမိသက်တပ်ဖွဲ့နဲ့အမှတ်၄အခြေခံပညာအထက်တန်းကျောင်းကကျောင်းသူကျောင်းသားတွေပူးပေါင်းပါဝင်ခဲ့ကြတယ်လို့သိရပါတယ်